မဆောင်ရလားဟိုပါလားပါတယ်လို့ပြောရမှာပေါ့နော်ပုံမှန်ဆိုလို့ရှိရင်တော့ဒါကတော့မိန်းကလေးတွေဆိုတော့အားငယ်တက်တဲ့လူဆိုတော့နည်းနည်းတော့ပါတာပေါ့နော်ဒါပေမဲ့ဟိုပြောမလဲအဲ့လိုအဖြစ်အပျက်ကြီးတွေမကြုံရင်တော့အရင်မကြောက်ဘူးပေါ့နော်တေးူသွားတဲ့အချိန်မှာတော့လေတကယ်ဟိုကြုံတွေ့လိုက်ရတယ်လို့ဖြစ်သွားပါတော့ဟိုပြောရမှာတော့ဟိုပြောနေနေလန့်တယ်ပြောလို့ဆိုတော့ကိုကလည်းအဲ့လိုကိုရေးပုံစံမျိုးကြီးကြုံခဲ့တဲ့ပုံမျိုးဖြစ်သွားတာပေါ့နော်အဲပသိမ်မှာမဆောင်တော့မဆောင်ဆိုလို့ရှိရင်ပသိမ်ကိုခဏခဏသွားတယ်ချောင်းသာကိုခဏခဏသွားတယ်အဲ့ဒီမှာမှာတခါပေါ့နော်ဖြစ်ခဲ့တာပေါ့ဖြစ်ခဲ့တာကလည်းအဲ့လိုမျိုးထူးထူးဆန်းဆန်းအဲ့ဒီဟိုတယ်ကြီးတစ်ခုမှာအမတို့တဲခဲ့တယ်တဲတဲ့ချိန်မှာအဲ့လိုမျိုးကားနံပါတ်ပဲစီးွားလာဘာလားမသိဘူးကားနံပါတ်ရလည်းတခါကြာလို့ရှိရင်စီးတက်တယ်အဲ့လိုမျိုးဇက်ကားနံပါတ်ရလည်းအဲ့လိုတရေကားပုံစံမျိုးလေးဖြစ်သွားတော့လေအဲ့ဒါနဲ့ဟိုမတ်ဆောင်မွေးနေ့မှာဖြစ်သွားတာပေါ့နော်အဲဒီနေ့မတ်ဆောင်ရဲ့မွေးနေ့လေးမှာတော့မွေးနေ့ကိတ်ကလည်းတောဝယ်ရတယ်ပေါ့နော်တောဝယ်တဲ့ချိန်မှာဘလို့ဖြစ်သွားလဲဆိုတော့အမအဲ့ဒီကိတ်မုတ်လေးကရွေးချယ်လို့လည်းမရဘူးအဲ့ဒီချိန်မှာအမကြိတ်လိုက်တာပေါ့အလှဆုံးကိတ်မုတ်လေးကိုအမရွေးလိုက်တယ်ရွေးလိုက်တဲ့ချိန်မှာတော့အယောကတရုပ်ပဲပါတာကောင်ဝင်လေးနဲ့ပေါ့နော်အဲ့ဒီအမျိုးသမီးရဲ့ရုပ်လေးကလေကောင်ဝင်လေးနဲ့အဲ့လိုသပင်းအကောက်ကောက်လေးနဲ့အဲ့လိုမျိုးဟိုဘာလဲဘိုးဘိုးရုပ်လေးပေါ့နော်ကောင်ကကာလေးနဲ့အားချစ်ဖို့ကောင်းတယ်အဲ့ဒါနဲ့အမားကလေပါကင်ပိတ်လိုက်တော့လို့တခြားဟာလေးဝယ်မုံမယ်ပေါ့နော်ဘာလဲဖုန်းကြီးဆိုကတ်အောင်မှာဆိုတခြားမုတ်တွေအများကြီးရှိသေးရယ်ပေါ့နော်အဲ့တော့အမားဝယ်မယ်ဆိုပြီးတော့အဲ့ဒါနဲ့တခြားမုတ်တွေလိုက်ကြည့်ရပေါ့တစ်ခုတစ်ခုကောင်းလို့ရရလေးလေလိုက်ကြည့်ပြီးတော့လေပြန်လဲပြန်လာပါကင်လဲပိတ်လိုက်တယ်ပါကင်လဲပိတ်ပြင်မယ်မြင်နေရတယ်လေပါကင်ပိတ်ပြင်မယ်အဲ့မှာလေအမရဲ့မုတ်ကလေဟိုဘယ်လိုမဲ့ပထမတော့ကမိန်းကလေးတစ်ယောက်ပဲနောက်ကြိတ်လဲကြိတ်လဲမိန်းကလေးနှစ်ယောက်ဖြစ်နေရအမနဲ့ကိုရေကအဲ့လိုမျိုးလူရုံးတွေပါလို့ရှိရင်လုံးဝမဝယ်ဘူးဒါပေမဲ့အမမှရွေးချယ်လို့မရဘူးလေအမအံ့ဩဝါကြိတ်လိုက်တဲ့ချိန်မှာလေဟဲလိုဟိုဘယ်လိုမဲ့ကိုဘယ်လိုပြောမဲ့ပတ်စံမပေးခင်တော့ရောပေါ့နော်အယုတ်တယုတ်ပဲရှိရပေါ့နော်ဒါပေမဲ့သဘောမကျရင်မဲ့ရွေးချယ်လို့မရအတွက်ယူလိုက်တာပေါ့နော်အခုလည်းကြာတာပါကင်လဲပိတ်ပြီးသွားနောက်အယုတ်တယုတ်ကြီးဟိုဘယ်လိုမထွက်လာဆိုတော့အမအရန်ကြောက်တက်တာနီးကြောက်တက်ရတဲ့ခြားမှာအိမ်မှာဆိုလို့ရှိရင်လူရုပ်တွေပါကြီးလည်းမထားဘူးအဲ့လိုမျိုးဟိုခွေးရုပ်တွေပါကြီးပဲအမထားတာပေါ့နော်ကိုကအဲ့လိုစိတ်ရှိတဲ့လူတယောက်ပေါ့နော်အဲ့လိုလူရုပ်ပုံစံမျိုးတွေမကြိုက်တဲ့လူတယောက်အဲ့မွေးနေ့ကိတ်ကိုရေးချယ်စရာမရှိဘဲနဲ့ရေးချယ်လို့မရအတွက်ကြောင့်ဝယ်ခဲ့ရတာပေါ့နော်ဝယ်လဲဝယ်ရောဟိုတယ်လဲရောက်ရောလေအဲ့ဒီအယုတ်အရန်ကြောက်တော့လေဟိုပြောအမအခံနဲ့မထားတော့ဘူးမထားတော့ဘယ်နဲ့မဆောင်ရလေအဲ့လိုပြောမလဲ respect ရှိမှတော့ပေးထားပါတော့ကျမရဲ့မွေးနေ့တွေလို့အဲ့လိုကိတ်မုတ်လေးပေါ့နော်ကျွန်တော်ချက်သိမ်းထားပေးပါလို့အဲ့ respect ရှင်ကရေကက်တက်တာထဲမှာသိမ်းငိုင်းထားတယ်အမရဲ့ဟိုအခန်းထဲကရေကက်တက်တာထဲမှာမသိမ်းငိုင်းဘူးပေါ့နော်အဲ့လိုညအိမ်မောကြပြီးတဲ့အချိန်ကြမှာအဲ့လိုထားဖြစ်တာထားဖြစ်တဲ့အချိန်မှာအဲ့လိုဖုံးထဲမှာလေမိန်းမတယောက်ထားအော်တာလေဘယ်လိုပဲဖြစ်ဖြစ်လေဒါကိုစိတ်ချုပ်ချားနေတဲ့အချိန်မှာလေအဲ့လိုမျိုးကြီးထားអរេអរេឆេងមកអម៉ាលុនេះយកលុបាលុលុមិនមិនទីអូនេះយកតាតែម៉ែលីសេចក្ដីមកភាសាយីបែយុបពីពៀនអីយ៉ាប៉ុណ្ណោះពៀនអីយ៉ាដែរអីលុမျိုးប៉ុណ្ណោះកូកូកូណៅបៃសុងចាកូសំសានလိုက်ដល់លែអីនេះហូតែមកទិញ6ដែរប៉ុណ្ណោះអីលុမျိုးចាដែរយ៉ាងកូនយកដែរទីបែអីលុមេម៉ាអត្តននេះអីលុចាနေដែរម៉ាត់សောင်းនេះចាနေတော့អីលុမျိုးប៉ុណ្ណោះអីលុកាជិនရှင်យ៉ាលុឈឺលុရှင်កွာຫມောင်ວ່າដែរឆេងនេះឈឺលុရှင်កាជិនရှင်យ៉ាលុရှင်ហូបែកកោကိုလှမ်းជីလိုက်တယ်အဲ့မိမအတန်ထွက်လို့ရှိရင်လှမ်းជីလိုက်ရင်အဲ့ဘက်မှာမိမလည်းမရှိဘူးကားလည်းအလုံးပိတ်ထားတာဒါမဲ့ကိုကတော့မိမအတန်ကြားရတယ်ပေါ့နော်အမကိုမေးလို့တော့တယ်အမလည်းသူ့လည်းကြားတယ်ဗျဟောအဲ့လိုမျိုးကြီးကြတော့အမတို့ကြတော့တိတ်မပြအောင်ပေါ့နော်မတ်ဆောင်တို့ကြတော့မပြအောင်ဆိုတာလေမတ်ဆောင်တို့ကလည်းဖုံးနေပါရှိရယ်လေဖုံးရှိတဲ့အခါကြတော့အဲ့လိုမျိုးတွေတော့ပြပြအောင်ဒါပေမဲ့အတန်ကြီးអော်တက်တာမိမတယောက်ရဲ့အတန်អော်တက်တယ်အဲ့လောက်ပဲ तू ကပြရတယ်အရန်ကြောက်သွားမှကြောက်လို့လေဟိုဘယ်လိုမှအဲ့ဒီမက်ဆောင်တို့သွားတဲတဲ့ဟိုတယ်မှာတော့ပြရတယ်လို့ပြောတယ်အဲ့ဒီတွားတဲတဲ့ဟိုတယ်မှာရှူတင်ဖွဲ့သားတွေပါသွားတယ်ပေါ့နော်သူတို့ကတော့ပြရတယ်လို့ပြောတယ်ဒါပေမဲ့ဟိုကိုတိုင်ကတော့အဲ့လိုမျိုးတွေမကြုံဘူးမဆောင်ကတော့ယုံကြည်တယ်မဆောင်ကအဲ့လိုပြောမလဲကိုကလေကံမြင့်တဲ့လူတယောက်ဖြစ်နေတဲ့အတွက်ကြောင့်အဲ့ဒီဟာတွေကိုလေအဲ့လိုယုံကြည်တယ်မဆောင်ကလေတခုခုဆိုလဲပြလို့ရှိလို့ရှိရင်မဆောင်ဘေးနားလူတွေကိုပဲပြတာများတယ်ကိုကအရင်မပြဘူးပေါ့နော်ကိုကတော့စိတ်နှောက်ရှက်သူတို့ကမပေးဘူးအဲ့ဒီအတွက်ကြောင့်အဲ့လိုမျိုးဟိုပြောမလဲရှေ့လူကြီးတွေပြောတဲ့ကြားဘူးတယ်လေအဲ့ဒါတော့မဆောင်ယုံကြည်ရယ်အဲမဆောင်တို့ကြတော့လဲလေအမျှပဲပေးဝေးတာပေါ့နော်ဟိုကိုကဟိုပြောဖျားတရားလည်းပို့လို့ဖြစ်တယ်ပြီးတော့အခါကျတော့အဲ့လိုသူတို့တွေကအမြင်အမျှပဲပေးဝေးတဲ့အတွက်ကြောင့်သူတို့ကတော့အဲ့လိုဟိုဘယ်ပြောမလဲကို
โอ้สอบๆไปในตะโบမျိုးပါပဲโอ้မျိုးကြီးจ้ะတော့ไถ่တက်လန့်ပုံစံမျိုးတော့လဲဟိုဟိုပြပြောမလဲကိုယ်ချစ်တဲ့ပုံစံမျိုးလေးတော့ပဲပေါ့เนาะအဲ့လိုမျိုးလေးတွေပဲကြုံမှုပြန်အမဆောင်တော့မရှိဘူးကိုကအဲ့လိုမျိုးအရန်ဟိုဘယ်လိုပြောမလဲအဲ့ဒီຫຍာတွေကလည်းတချို့မမြင်သိမမြင်အပ်တဲ့ຫຍာတွေကလည်းမမြင်ရတာအကောင်ဆုံးပဲတခါကျရင်အဲ့လိုမျိုးကြီးလေမဆောင်လို့ဆိုတရေကားတွေခဏခဏရိုက်တယ်လေအဲဟိုတလောကရိုက်တဲ့အဲ့ဒိုက်တာဆိုင်းနဲ့လေမင်းသားဆယ်လီမင်းသားဒေးဗစ်ကျော်နဲ့ကားဆိုလို့ရှိရင်အဲ့လိုပေါ့နော်တရေကားဆိုလို့ရှိလို့ရှိရင်ဟိုဘယ်လိုပြောမလဲသူတို့ကအဲ့လိုမျိုးမြင်ကျင်တဲ့လူတွေဒရိုက်တာတွေရောတေယုဆောင်တွေရောမချောက်တက်တဲ့လူတွေဆိုတော့သူတို့တင်းញိုင်းကုန်းမှာညာအဲ့လို12နှစ်တနားကြီးသွားပြီးတော့သူတို့ရိုက်ပြီးတော့အဲ့လိုထူးထူးဆန်းဆန်းနေတော့ပြရလို့ပြောတာပဲဆရာမောင်မျိုးမင်းတို့ဘာလို့ဆိုလဲအဲ့လိုတရေကားရိုက်လို့ရှိရင်သူတို့အဲ့လိုထူးထူးဆန်းဆန်းနေပြရပေါ့နော်အမကတော့အဲ့လိုမျိုးတွေကိုယ့်မပြလည်းရတယ်ကိုကတော့အဲ့လိုမျိုးအလန့်တထိတ်သမားဆိုတော့လေငငယ်ကလူကြီးကြီးလည်းပြောဘူးလေတခါကြလို့ရှိလို့ရှိရင်လေအော်ငါမကြောက်ဘူးမကြောက်ဘူးဆိုပြီးတော့ပြောပြီးတော့လေအဲတရေပေါ့နော်အဖြစ်ပြက်လေးတခုပေါ့ဆီအောင်တယောက်ရှိခဲ့တယ်ပေါ့နော်အဲ့ဆီအောင်ကမကြောက်ဘူးဆိုပြီးတော့လောင်းကြီးစားခြင်းနဲ့ तू ကအဲရေခဲတိုက်တယ်ဝင်တာပေါ့နော်ဝင်တဲ့အချိန်မှာ तू ကအဲ့လိုပေါ့နော်ဝင်ပြီးွားလို့ရှိရင်အဲ့လိုနိုင်ရွက်တွင်ပြန်ထွက်မယ်ပေါ့နော်ပြန်ထွက်မယ်ဆိုတော့တကယ်ချင်းနေလောင်းကြီးစားခြင်းလုပ်ပြီးတော့ဆီအောင်ဝင်သွားတယ်ဝင်သွားရင်မဲ့ तू ပြန်မထွက်ခဲ့ဘူး तू ဆုံးသွားတယ်ပေါ့နော်အဲ့နောက်ပဲဆိုညာဘာဖြစ်လဲမသိဘူးဆိုပြီးတော့အဲ့လိုသူ့တငယ်ချင်းတွေအကုန်လုံးကဝင်ကြည့်ကြဒီကောင်နိုင်ွက်လဲကြာပြီးပေါ့နော်ဘာလို့ပြန်မထွက်လာလဲမသိဘူးပေါ့နော်အဲ့တငယ်ချင်းတွေကလေအဲ့မှာသွားပြီးတော့သူ့သွားလေးလာတဲ့ခါကျတော့ဟိုဥပါဒံကြောင့်ဥပါဖြစ်သွားတာပေါ့နော်တကယ်တော့လဲတရေလဲဟုတ်ချင်လဲဟုတ်မယ်မဟုတ်ချင်လဲဥပါဒံကြောင့်အဲ့လိုစိန်ခေါ်တာကိုမကြိုက်တဲ့ပုံစံမျိုးပေါ့နော်သူ့ရဲ့အင်ဂျင်နဲ့သူကတော့နိုင်ွက်ပြည့်ပြီးဆိုပြီးတော့ပြန်ထွက်လာမယ်သူ့ရဲ့အင်ဂျင်နဲ့အဲ့ဒီမှာတစ်ခုခုနဲ့ညှိွာညှိွာချင်မှသူကသူ့တရေဆွဲတယ်ဆိုပြီးတော့အဲ့လိုမျိုးဖြစ်ပြီးတော့ဟိုဟိုလန့်ထိတ်ပြီးရောအဲ့လိုမျိုးပေါ့နော်တကားနဲ့အညိပြီးရောအဲ့လိုမျိုးကြီးဖြစ်ပြီးရောသူအသက်ဆုံးရှုံးသွားတာပေါ့နော်အဲ့ဒီတွေကြောင့်ဟိုစိန်ခေါ်တာတွေဘာတွေကမကောင်းလို့စအောင်အဲ့လိုမျိုးကြားဘူးတာပေါ့နော်အဲ့လိုမျိုးမမြင်ရတဲ့ပုံကိုယ်တွေကိုစိန်ခေါ်တာတို့အဲ့လိုမျိုးဟိုဘယ်လိုမှရှိလားမရှိလားအဲ့လိုစမ်းသက်တာတော့စအောင်အားမပေးချင်ဘူးပေါ့နော်အဲ့ဒါပဲပို့တတာပေါ့နော်ဟိုဖះလည်းဟောခဲ့တာပဲလေရှိခဲ့တယ်ရှိခဲ့ရဆိုတာဖះဟောခဲ့တာနေရာတိုင်းမှာရှိရလို့ပြောတာဒါဆိုလို့ရှိရင်မဆောင်တို့အခုနေတဲ့အိမ်ဆိုလို့ရှိရင်လည်းလူမသေးဘူးတဲ့တိုက်ဆိုတာမရှိဘူးလူမသေးဘူးတဲ့နေရာဆိုတာမရှိဘူးလူတွေကတင်းញိုင်းကုန်းသွားမှကြောက်ရမယ်လို့ထင်နေတာမဟုတ်ဘူးဘယ်နေရာပဲဖြစ်လူသေးခဲ့ဘူးတဲ့ဘယ်ဟိုတယ်မဆိုဟိုရှိတယ်ဒီမမြင်ရတဲ့ပုံကိုယ်တွေဆိုတာလေဒီဟိုတယ်မှာဟိုဟိုတယ်မှာမဟုတ်ဘူးအဓိကတော့လေဟိုတယ်တိုင်းမှာရှိတယ်အဲ့လိုသူတို့အမြင့်တာပဲပို့ပြရတာပေါ့နော်ကိုကအဲ့လိုစိန်ခေါ်တဲ့ပုံစံမျိုးနဲ့ပြောတော့သူတို့မကြိုက်ဘူးအဲ့အလေးတစ်ခုပြောမဆောင်ရဲ့ဟိုအတိတိထားတဲ့အတိလေးကိုမျှဝေရပါပေါ့နော်